ရှုံးနဲ့အမျက်မဟုတ်ဘူးအပြုံးနဲ့အမျက်တွေသာငါဘဝမှာရှိတယ်ရှုံးတဲ့အခါမှာမပြုံးနိုင်သေးသေး၍မင်းဘဝမှာဘယ်တော့အခါမှမျက်လာမှာမဟုတ်ဘူးလောကဒန်းဆိုတဲ့အရှုံးအမျက်ကိုအပြုံးမပြတ်ပဲရင်ဆိုင်နိုင်မှဘဝရဲ့သူရဲကောင်းလို့ခေါ်တယ်